开始喊我，黄老师，你呢？我爸爸买的来吃的哩，奶奶没来吃的。刚没听见，他在忙我，我叫你的讲了就完了。啥呢？啥啥啥？我刚没弄。哎，谢谢他了，谢谢他。叫你啥叫我？哦，妹妹，姑妈在哪里？哦，白勇。哎，怎么来了巴拉拉哦？来了，来家来了。怎么，大妹等俺进来，怎么来吧？来。哎，来家来家。麻烦你们了。怎么来了？你太别来吧，奶奶闹家伙，家伙的，啥？太啥？没啥呢，妈妈安哪呢？妈叫你来太啥？มันน่ะโอ้งาก้าวหนึ่งเนาะก้าวมาบ่อเอ้าไอ้มาเช็ดดามาอุ้งเนาะโอ้ละมาด้วยละตมี่เอ๋ตมี่เจ้าเหนื่อยเลยตมี่เอ๋ตรีท้าลูกตมี่เอ๋ตรีท้าลูกเจ้าเหนื่อยเลยนี่จ้าพี่โอ้ยอะไรซ่าลูกกองเนี่ยดูคุยลูกอุ่นเลยซ่าเจนเลยสิลองสิลองตมี่เอ๋มีรู้รอเชียร์คุยบ้าพี่ตมี่เอ๋แต่เดี๋ยวลูกเรียกมามีนามาพูดเยอะเชียร์คุยบ้าพี่ตมี่เอ๋มันนะมันนะเย่ท้องมามาเลยมันนะเย่ที่บ้านก็กูอยู่เลยท้องมามาเลยสานิจารีไอเดรีอยู่เลยจะมาท้องมามาเลยชิจะมาคุณลูกบ้านเนาะน่าลูกเปียบางกว่าแม่มุ้ยตู้ซาเลียดิตู้เมเนี่ยลูกเองกูไล่ตัวเองเนี่ยลูกเองมามุ้ยอาสายคุยลูกอูรู้เด้อฮะตู้ซาเลียคุยลูกอูรู้ห่าวเด้ฮะคุยลูกอูรู้เสียกวยไปเปลี่ยนละเด้บ่เปลี่ยนลูกคุยลูกอูราเลยเจ้าเทียนอ่ะเนาะที่กองมาเลียคุยติลูกวินซ่าอ่ะเนตู่เด้ถ้าเจ้าหมูรู้แล้วตู้โง่ๆเลียเด้ตู้เมียไอ้เนี่ยนี่ไอ้เปียงโป้ไม่ถั่วปูปองวินจินเนี่ยแหละอป้องติไม่เลิกไขหมูตอฮะทูๆซ้าๆเว้ยเนาะลูซินซึกก็คุยหลุออะไรลูกโอ้ทุซ่าไล่ด่าเฮ้โหปัดเด้อชัดเด้อโดดีชัดเด้ออเมดีโลคุยใส่ป๊อกไล่เน่ลูกลงว่าไม่เห็นหาวชั่นลงอาจิโลลิโกโกรองตะเตยไล่ฉินเน่อ
ลูกจ้าเลยมาชอบเปลี่ยนเสื้อผ้าเปลี่ยนลูกนี่ล่ะตะมีตะมีอยู่ดอดเต็นเปล่าซาตาเว้ยตะมีมีอเปียนขอมาตั้วบานเนี่ยลูกคู่ดอดเต็นสกาน้าไม่ท่องเนาะเสื้อกล้วยแกยาบีดอดเต็นอ่ะตะมีไม่คุยสิปอกเดซูล่ะบาเป็ดลูกตะมีโจมาเปล่าท่าเลยลูกสิสิกานี่คุยสิปอกเดซูล่ะตะตะลุงพุ่งไปท่าไม่เกษาลีบาพี่ลูกพ่นเปล่ามาเลยฮัลโหลตะมีเมียลีคุยวนซาดา ตะมีเมียลีคุยเหมือนซาดาตะมีเมียคุยเหมือนซาฮุเตตะมีเมียลีวินาไกนาคันเนียดาบากวยถ้าเจ้ามุลูตูร้อตูดอมตูผิดเนียดาตะมีเมบลูคุยเหมือนซาผิดเดซูวะตะมีโอเปียวๆบาลาจอดิงเยตะมีเมผิดกะดีโลตะมีเยอู้ก็มองซูดาตะมีเมอเปตะมีเยอภูปอกวยตูหาลีคุยเลยซูยังมุ่งนาแม่นแน่โมลิ้นนาแม่ ตั้งแต่แรกไก่ดีวาเรียกคุยเลยคุยเล่นเลยไล่พี่ตัวร้ายเลยเฮ้ยมาคุยที่ตัวนี้คุยต่อก่อนกล้าไม่ได้เนี่ยมีเมียกี่เลยโอ้จะดูงานอย่างนี้มาเต็มเลยปุ๊บส่งนั่นเลยปุ๊บปุ๊บปุ๊บไม่เอาปากกว่า ဒီနေ့ဒီဥက္ကမုတ်တယောက်တည်းခွေးတွေလိုက်တက်နာနဲ့ငါတို့ရွာမှာလဲခွေးတွေမျိုးပြုတ်တော့မှန်းတူအင်းဗျာဘယ်ဘဝရံပတ်တွေကြောင့်ခွေးတို့လိုက်တက်နေတယ်မနဲ့မိုးလင်းတာနဲ့သူ့ကောင်းထဲမှာခွေးတက်ဖို့ပဲရှိတယ်လေတန်းနဲ့ပြက်တန်တက်မတန်အစိတ်ချတက်တယ်ဥက္ကမုတ်ကရွာမှာပတ်စံရှိရလေကွာပတ်စံရှိတော့ဩဇာရှိရရွာကရွာလူကြီးတော်မှာဘာမှမပြောပဲရင်ကုန်နှုတ်ပဲနေတာပဲကြည့်တယ်သူ
ကောင်းတယ်ကောင်းတယ်ဆရာတော်ရောက်ကမယ်ဦးကုံမုံတယောက်ခွဲတယ်လို့မသိပါစေနဲ့ခွဲတယ်လို့ဝင်မလိုက်ပါစေနဲ့စူတောင်းပေးရမယ် ကိုလေးတကောင်ကတည်သွားတယ်နီးနားပါရဲ့လက်ကနေထိုင်ခွေးကိုလိုက်ပြစ်နေတာဥကမုံရဲ့တလောက်ပြစ်ခတ်သွားသနာပိုင်တာတော်ထဲမှာသွားပြစ်ပါလားကျုပ်ကခွေးတွေမုံလို့ခွေးတွေကိုလိုက်ပြစ်နေတာခမရဘူးပါလားဟုတ်ပါတယ်ကျမရှင်ငရဲကြီးမှာဆိုလို့ပြောပြတာပါဥကမုံရဲ့ခမရပတ်သက်ကိုပိတ်ထားနော် ပြမြတ်တတိတော်ကိုခေါ်ရဆိုလို့လာခဲ့တာပါဗျာတတိတော်ဘာမှမိစ္ဆာရှိလို့ပါရဖေဟာတခါကြီးကမနှံမိုးလင်းတာနဲ့တနတ်တက်လက်ကိုင်းပြီးတော့ရွာထဲမှာခွေးတွေရှောက်တတ်နေတယ်ဆိုတင်ပါဗျာခွေးကင်ခွေးပြန်ရောဂါဖြစ်ပြီးသေတတ်ပါနဲ့ဗျာဒါကြောင့်မို့လို့ရွာသူရွာသားတွေဒုက္ခရောက်ကုန်မှာဆိုလို့ရွာထဲမှာရှိတဲ့ခွေးတွေခွေးနေနေလို့ တပည့်တော်လိုက်ပြီးတုတ်တင်နေရပါဗျာ။တခါကြီးကရွာမှာတထေးရွာရဲ့မျက်နှာဖုံးပြီးတော့ဖယားတကကြောင်းတကဘာကြောင့်မြတ်ဒီလိုအကုသို့လုပ်တယ်ကိုလိုက်လုံနေရတာလဲ။ဒီမှာဗျာတပည့်တော်ခွေးတွေမုန်းလို့ပါဗျာ။
ทักกาจีอ่ะเปล่าเลยแกเลยบาล่ะตูตบ้าอัตตะตัดกูอัตตะเนี่ยตูตัดดิพี่รอตันเตยามาแล้วเว้ยเว็บเปลี่ยนคันยัดตะเดตูตบ้าอัตตะตัดเลยสู้ละไม่ก้าวเนี่ยอกุตูลุถ้าจังไม่ลุบบานเนี่ยรอตะกาจีที่มาเปียนอกคุยดิไม่ตัดดอกบ่าวเปียตะพี่รอเปลี่ยนกล้วยปิ๋วบ่าวเปีย ย้อนมาคุยชอบใจเสียเราคุยชอบตัวเลยไม่ได้เอ้ย้อนเลยลูกตีรัวรัวกระบุงพากองเนี่ยสุราตุยอะไรไหมเอ้ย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 เอ
哎呦，你别提你别，你老早在小表里，我乌光了，第二个礼拜困不来，搞不停的。我干嘛呗？我这些，哎妈的，第二个都困妈妈媳妇，三两个的呢，到今个礼拜洗谁的？没弄，苏庄没地了不？就把苏庄给留了。妹妹，我亏了没地方，现在亏了我们没地方，现在苏庄给了不？哎，好的，阿爸别的。阿姑，阿姑没地皮过，阿姑没地皮，好的，地大上有人地大没呢，亏了我比嘛大差多少？亏了我比大差多少？谁没工资啊，别别，都没地给侬啊，亏了我里头那来别的，谁追别的？ 都对个，你妈爱那么点秘密，对多少撇了没呀？为啥？这里交涉啊，那我们估计我们呢，拆迁就为了。等等。 你哪来皮？你这个罗来多一点呢，少皮你哪呗？好的，阿妹，阿皮你这阿不西罗，你摆的嘛这边阿里阿妹呀？阿罗，阿皮你这阿不西罗，阿皮摆的嘛哪里边阿子？好的，阿妹。
阿妹，我看你来干的喽。阿妹，这钱都骗你了，怎么也？阿妹，看你走路跑怎么也？阿妹，我在哪玩喽？怎么一百多万里边的怎么也？怎么？那刚来的阿妹，阿妹怎么一百多万美金呢？出来，哪里把阿妹？记住我们怎么也？送我回去哈！哦，嗯，哎呦，哎，慢慢你来呗。没有啊，你跟着老李，一起买，把哎慢点慢点来。白勇哩，陪我哎慢慢的，陪阿哩，都你是还没起路嘞，白勇白的嘛，为啥陪阿子的？啊？没陪啊，没白的嘛，你进路，好了。好。哎，怎么没白的表来嘞？哦。白勇啊，来陪我到哪来呢？陪你去你伯路表来的古亭县。陪阿哩，阿路表表脾气，表多阿哩古亭县。陪我去啊，来哩，手边你来呗。白勇陪到哪来的？没陪啊，没得一个嘛，幼儿园回来来得的。阿哥，我边看哈那啷么的。哎妈，我的姐，白勇啊哩，白勇白的啊，格里里，小家里啦没格里啦，是吧？烟蒂在哪边？哦，白勇耶，没了着地嘛不哈？哪着哩？小家里边边没格里边边，没了着格里有钱嘛呗？俺老的爸爸呢，表达么不过的姐，哦，白勇白的啊，格里里啊哩，陪问啥啦？是不？小家里不往那边拉么啦？没格里不往那边拉么啦？俺老弟姐呢？哎，俺老好的呀。妈嘞，烟蒂钱，恁公用房片哦，比如在喏。哎妈，谁家娃过这些？哎，阿东阿多了没？没啥了，露露奶奶没啥了呢。
为了把这个工厂给顶了。嗯，好了，德米利亚，你别问啥了，对家呢？为了工厂呢，我别问啥呢，把厂弄来去。啊，塞那不好，你别没得个嘛，有人亏了，等奶奶来别再的，你到对家你嘛亏了，我对娃的，啊，你们嘛没有啦。他说：“爷，爷，亏了又得了，亏谁保不着？不用排队，我问啥他不弄。”哎，马路对面里啊，亏谁保你马路？俺路外有啥了嘛不？别那么别那么忙不呀？俺老天没给你哩，固定生意，嗯，多多叫你固定生意嘛，来了嘛，都看你要工。啊，俺一多多没姑娘不呀？哎呀，蛤蟆呀，真的真的哟，他们给啥的，哎不给啥的，老给啥的呢，老少的。哎呀，你屋里人多了没有？俺老天没别那道理，木呀那边的来着。啊，别老多没有木呀？哎呀，蛤蟆呀，真的真的，暴来说。固定生意。我真是没嘛用，都到吃大饭了。啊，吃大没没呀，叫大。我这个吃大，我也没压力。不爱啥都没标啊，啊标杠。现在不要变了。哦，没嘛耶，土山路比美丽变。土山路比美丽那么不？现在不要变了啦，来是老了，怎么好变？没嘛，我不会咋哩哈，不要让我路变了了不？不要变了嘛耶。是因变不了，你也都要去变了。对吧，没嘛？我为难么不？不会咋？明天多比人家变了路没有哩。你也东也讲来讲呗，人家是东在讲来讲嘛不？是你也东也讲路表你还没不孬？俺做嘞把路表你下来。大叔伊嘞，不不哩哩没表讲了不？是别嘛，怎么没对啊？没应该谈你嘞是吧？怎么对嘞喏？啊，过来是，俺也没应该也变了了嘛啦？哦，没嘛耶，没把小表你下来哈，俺没应该谈路，没不着表嘞。你那路啊，怎么滴滴在家拉表多了？先把眼睛的嘞，先把眼睛的嘞。啊，没任务啊，他嘞也不别嘞啊。先找找也是办了。先等米买起来，买他那么贵了。怎么路等米嘞啊？亏谁包你了嘞？怎么被问啥了嘞？先等米嘞，没得拿不了，没得拿不了。先别跑！弟妈朋友，亏谁包你的面子没有？俺都没么多呢不？别那个，如今谁敢的亏谁包你啊的路？俺都没把路包完就，俺不路表完了。俺俩没赔账，没赔啊！亏了咋的？得了了嘛？亏了五笔得了的，比如没白在问啥的，没来都没要亏谁包你的？俺的亏谁包你的都没有，俺都没么多呢不？是，是这路也失败了。这马路不会让人得命了，亏谁赔爸爸，暖谁赔爸爸？这马路得命啊，得命吧，赔是。弟妈，俺的亏谁包你了？得命用啊，得命么多难无路。先找找怕给谁么死的要家呗？么死无啊，么死难无啊？多比瓜，俺弟挨门里了，歇了呗，没人来么帮喽。郭天星，郭天星，谁知道也是这姚家伟，这把肉大米尿过，别没钱，别家没钱，长方也得弄，谁家来没应该你的了，这把肉来谁家打牌的了，谁老也是这姚家，谁把我们拉，郭天星。
ောင်ကြီးလည်းမှန်တယ်။သွေးကုံလုံးလည်းမှန်တယ်။ကျမရောအကုန်ကောင်းပါလေ။ဒါဆိုရင်ကျမသမီးလေးကခွေးစိတ်ပေါက်ပြီးခွေးလိုနေနေတာဘာဖြစ်လို့လဲရင်ဆရာမ။အဲ့ဒါကျမတို့စိတ်ပညာနဲ့မဆိုင်ပါဘူးရှင်။စိတ်ပညာနဲ့ဆိုင်ပါတယ်။ဒီလိုဆိုရင်ကျမသမီးလေးခွေးစိတ်ပေါက်နေတဲ့ယောဂကိုဘယ်လိုကုရင်ပြောင်းနိုင်လဲရင်ဆရာမ။စီယောကအထုကုဆရာဝန်ကြီးရင်းနဲ့တိုင်ပင်ပြီးတော့အချိန်ယူပြီးကုရင်ပြောင်းနိုင်ပါလေ။ဟိုကျမသမီးလေးတို့လေဘယ်စေုံစေကမှမမကုကျမသမီးလေးခုလိုဖြစ်နေတာပဝင်းချင်းတီးလို့မဖြစ်ဘူးရှင်ပဝင်းချင်းတီးလို့ရှင်ကျမတို့ကိုလုံးရှက်ခွဲမှာယောကဖြစ်နေမှာတော့ပြောင်းအောင်ကုရမှာပေါ့ရှက်နေလို့ဘယ်ဖြစ်ပါမလဲဟိုကျမသမီးလေးတို့ကျမငွေဘလောက်ကုန်ကုန်အိမ်မှာပဲခေါ်ကုမယ်ရက်ွက်ထဲမှာကျမတို့ဖွင့်ထားတဲ့စည်းကမ်းပစ္စည်းပစ္စည်းအားမစုံလင်ဘူးလေစင်းရုံကြီးတွေမှာသွားပြီးတော့တမားတော်ကြီးတွေနဲ့ချင်ယူပြီးကုမှာပြောင်းမှာဟေးမကုမကုကျမသမီးလေးကိုလေဘယ်စည်းရုံစည်းကမ်းမှာမှမကုဘူးရှင်ဘာဖြစ်လို့လဲဟိုခြံထဲမှာမတမန်တန်သူတွေနဲ့တနာဆရာလीနော်အမလီမတ်ကျူရဲ့ဘာတနာဆရာလို့လို့လဲသူတို့မှစားနိုင်တယ်တောက်နိုင်တယ်ပြီးတော့လဲပြည့်ပြည့်လဲလဲရှိတယ်ကိုထက်တောင်းမှပဲချမ်းသာသေးတယ်ဖီတို့လीသူ့အမေသူ့သမီးကိုတိတ်ချက်တာအေးတိလားအိမ်ကြီးကအိမ်ပြန်ပြီးထွက်တာမဟုတ်ဘူးဟုတ်တယ်နော်သူငငယ်လေးတွေကဒီရွယ်ရှိတာရောက်လာတယ်ခြံထဲကနေခြံမြင်နဲ့ထွက်တာမတွေ့ရဘူးပြီးတော့လေကြောင်းနေတာလည်းမတွေ့ရဘူးကြောင်းမထောင်းနဲ့တွေ့တယ်နော်မတ်ကျူရဲ့မိန်းကလေးဆိုတာအတန်းပညာအများကြီးတက်เสียမလို့ပါဘူးယောက်ျားမအချင်းမိန်းမမအစင်းနဲ့မိန်းကလေးဆိုတာအစင်းရှိဖို့ပဲလိုတယ်အေးဒီကောင်မလေးကချောချောလေးအေးသူ့အမေကသူ့သမီးကိုအရေးအချင်းရှိတဲ့ယောက်ျားကောင်းတစ်ယောက်နဲ့တနေ့ပေးစားလိုက်မယ်အေးညှိကြည့်နေလိုက်ဟိုဘလို့ယောက်ျားမျိုးနဲ့ပဲပေးစားပါအေးသူခင်ဗျာတနေ့တနေ့ခြံနဲ့နဲ့အိမ်နဲ့ပဲအကျဲချုပ်ကြနေသူပဲခဲပါမတ်ကျူရဲ့အကျဲချုပ်ပဲဖြစ်ဖြစ်အချင်းချုပ်ပဲဖြစ်ဖြစ်ဈေးကွဲသွားလို့ငါတို့ဝယ်စရာမရှိဖြစ်နေမလားသွားမယ没事喽，我变包没。
เนี่ยลิอย่าล่าเลยฮ่าๆๆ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 ๆ
ရန်လာတာရန်လာတာပဲနေရငေါ့ကောပြဟုတ်လားတော့တော့ပြဟဲ့ကောကောမင်းကလေးอ่ะမင်းကိုခွေးလူလက်တဲ့ကုတ်ဟာလားအေးဟုတ်တယ်မမေတာတားရတာကြည့်အဲ तू ကုတ်ထားတာကုတ်မှာဗောမင်းကသူ့သွားကြောင်တာကိုဟာကြောင်နေစုံနေကွာမင်းကလေးတယောက်နေနေရွာတယောက်ကိုပါရရင်ရိုက်မြန်လက်တည်းတူတခုဘောကွာအခုကခွေးလူကုတ်တာဟေးသူ့စားဒေါသထွက်တာဟိုလူတယောက်ဒေါသထွက်တဲ့မျက်နှာနဲ့မတူဘူးနော်ခွေးတကောင်မန်ပြီလို့ကြီးကွာဟဲ့အောင်ငယ်မင်းမူးမူးယူနေပောက်ရရရှောက်မြင်နေတာဖြစ်ပါလိမ့်မယ်ကွာဟဲ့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 မနောက်နဲ့နော်ငါတီးပြောတာအဲ့နေငါလုံးဝရမတော့သေးဘူးငယ်မင်းပြောပုံဆိုတော့ငါနည်းနည်းတော့စိတ်ဝင်စားတယ်ကွာသူသာဆိုတဲ့မင်းကလေးဟာအိမ်နဲ့အိမ်ပြင်နဲ့တိတ်မထွက်ဘူးပြီးတော့ပဝင်းကြီးကလူရယ်နဲ့လည်းအရောတော်ဝင်တိတ်မရှိဘူးကွာအေးဟုတ်တယ်ကွာမင်းပြောတာဟုတ်တယ်သူตู่เมียไม่เสียว่าเปี่ยวไม่คันหรอกเนาะแล้วพี่ก็ปั่นวุ้นจินเนี่ยหูย้อนน้อลุดาตู่เมียไม่ใจหูกว่าอะห่าสู้เห็นเนาะตะคุกคู่เนาะตะคุกคู่เว้ยกว่าไปบ่านี่ฮะต่อเลยกว่าฮะโหตัวงาคว้าโลกกว่าได้ติดต่อเสียอ่ะเดี๋ยวลาวะไปบ่านี่ทำไมไม่เล่าเช็ดบานเลยสิฮะเล่าเช็ดเนี่ยวันนี้เนี่ยง้าวคุยโลกกว่าได้ที่สองไม่รู้สิฮะ
ကျွန်မတောင်းပန်ပါတယ်ရှင်။ကိုလန်းကိုသွားပါနော်။အတောင်းပန်လေရအောင်။မာ။ငါခွေးလို့ကုတ်ရတဲ့ကိစ္စကိုမရှင်းခဲ့ဘူးဆိုရင်ငါတို့လည်းသွားဘူး။နင်းလည်းသွားလို့ပြန်အောင်။ဟင်။ဟေးဟုတ်။မရှင်းခဲ့လို့ငါပြောနေတယ်နော်။ကျွန်မလက်ကိုလွတ်နော်။မလွတ်ဘူးဟာ။ခွေးလို့ကုတ်တဲ့ကိစ္စနင်းရှင်းခဲ့那老表你呢？哎呦我！ကုံလုံးကိုဒေါတင်ကပဲတက်တက်လုံးဖုံးမိထားခဲ့ရတာပြီးတော့လေလေသမီးရဲ့အမေကိုဒေါတင်ကအရေးတကြီးနဲ့ထိန်းချောင်းလာခဲ့ရတာဆရာဝန်တွေကလည်းပြောထားတယ်သမီးရဲ့အမေယောဂါကုရခဲ့လို့အိနဲ့ဝေးဝေးမသွားပါနဲ့တဲ့သမီးမားရတဲ့ဒေါတင်ရေဒီလိုမှန်းသိရင်လေသမီးမေကိုခေါ်မသွားပါဘူးခွေးတွေကိုမြင်တိုင်းအမေစိတ်ထဲမှာတမျိုးကြီးဖြစ်နေရသမီးနည်းနည်းတော့ရိတ်မိတယ်အားကြောင့်မလို့ဒေါ်တင်ပြောတာပေါ့သမီးမေကိုခေါ်မသွားပါနဲ့လို့အခုတော့ဒေါ်တင်စကားနားမထောင်တော့သမီးမေရောသမီးရောအကုန်လုံးအဆက်ကွဲရပြီလေပြီးခဲ့တာ ਈ လဲပြောမနေပါနဲ့ရောဒေါ်တင်ရဲ့အမေလည်းတော်တော်စိတ်မကောင်းဖြစ်သွားပုံရတယ်ဟုတ်တယ်နီလာသမီးမေကိုသမီးစိတ်ချမ်းသာအောင်ထားရမယ်နော်ခွေးဝင်စားရုံမကဘာကောင်းမဲ့ဝင်စားမအေးရမအေးပဲမအေးဘူးမစော်ကားအောင်နော်ဟုတ်ကဲ့ပါဒေါ်တင်သမီးလေအမေအရန်သနာပါပြီမိမငါတို့အလူတော့ပြတ်ပါပြီကွာမင်းကအလူကိုဘယ်လိုလုပ်နေဖိတ်တာလဲဟိုတော့ဟာလေလေပန်းရုံနဲ့ကျုပ်နဲ့ကလုံးဖို့ကင်မဲ့တယ်လေကျုပ်အလူကိုသူ့ကိုမဖိတ်လို့ကောင်းနိုင်ပါမလားမင်းကငါအလူဖိတ်လို့အပြစ်ပြောနေတာမဟုတ်ဘူးကွာပန်းရုံနဲ့မင်းနဲ့ကလုတ်ဖို့ကြိုက်မဲ့ဒီဆိုရင်သူသမီးခွေးစိတ်ပေါက်ပြီးခွေးလိုဥရာကိုမင်းမသိဘူးလားကျုပ်ကဘလို့လုံးသိမှာလဲပန်းရုံကလည်းတစ်ခါမှအဲ့လိုကိစ္စကိုပြောဘူးတာမဟုတ်ဘူးသူသမီးဆိုတာလည်းကျုပ်နဲ့တစ်ခါမှမရင်းနေဘူးပန်းရုံတို့အိမ်ရောအလုတ်ကိစ္စနဲ့ဝင်လို့ထွက်လို့သွားလို့လာလို့တာမြင်မှုယုံရှိတာအလှလုတ်တယ်ဆိုတာကုသူလိုချင်လို့အလှလုတ်တာမင်းမရဲ့အခုတော့အကုသူဖြစ်ကုန်ကျုပ်လည်းအဲ့ဒီကိစ္စကိုစိတ်မကောင်းပါဘူးတော့ဟိုပန်းရုံကလည်းလေသူသမီးလေးကြောက်အလှပြက်သွားတယ်ဆိုပြီးစိတ်မကောင်းဖြစ်နေတာအားရနေပြီမျက်နှာငယ်လေးနဲ့တောင်းပန်နေတာရှင်လဲတည်တာနဲ့ဟိုနေစမ်းမောင်ဒီကောင်မလေးကဘာလို့ခွေးစိတ်ပေါက်ပြီးခွေးလိုဥရတာလဲဟုတ်တယ်နော်ကျုပ်လည်းအဲ့ဒါကိုပဲစိတ်ဝင်စားနေတာဒီတခါပန်းရုံနဲ့တွေ့လို့ရှိရင်အဲ့ဒီကိစ္စမရမကကြုံမင်းပဲအေးမေးကြည့်တာငါလည်းစိတ်ဝင်စားတယ်ဘီလိုပုံဝင်နေနေမပြောခဲ့တာလေညီသာငါ့ကိုပုံဝင်နေနေပြောခဲ့မယ်ဆိုရင်အခုလုံးလူကုန်လေမဖြစ်သင့်တာလေဖြစ်မှာမဟုတ်ဘူးဒီမှာမနာဦးမှာဒီကိစ္စကိုမပြောပဲထားတာမဟုတ်ပါဘူးမနေဒီမှာတသက်လုံးဘသူ့မှာမပြောပဲမျိုးသိထားခဲ့တာပါဒီကိစ္စကိုသိတာဒီမှာတော့သားမိနေရောက်ပဲရှိပါတယ်ဘာယောညီသမီးလေးကိုနေစေးမကုဘူးလားကုတာပေါ့မနာရေကျမလေးတမီးလေးကိုပြောင်းလို့ပြောင်းမှုနဲ့တယောက်တည်းကြိတ်ပြီးကုနေတာဆရာပေါင်းကိုစုံသွားတာပဲမပြောက်ပါဘူးမနှမ်းရယ်ပန်းယုံရယ်ဒီရောဟာမျိုးဆိုတာကြိတ်ပြီးတော့ကုလို့မရဘူးလေဆရာဝန်ကြီးတွေတမားတော်ကြီးတွေကိုပွင့်ပွင့်လင်းလင်းပြောပြပြီးကုမှရတော့မှာပေါ့ဟုတ်မဖြစ်ပါဘူးမနှမ်းရယ်ဆရာဝန်တွေတမားတော်ကြီးတွေကိုလေပွင့်ပွင့်လင်းလင်း
ပြောပြီးတော့ကုလို့ရှိရင်ကျမတို့ယောဂကြောင့်မသိဘူးကျမတို့သားမီလေးရှက်လို့တေဝါလိမ့်မယ်မနိုင်ရဲ့ညီတို့သားမီကိုကြည့်ရတာငါစိတ်မချမ်းသာလိုက်တာအေးညီသမီးလေးယောဂပြဖို့အတွက်ငါနီးလန်းရှာပေးပါဦးမယ်ရှာမနေပါနဲ့တော့မနိုင်ရဲ့ကျမလေးကျမသမီးလေးယောဂပြဖို့ဆိုကုလိုက်တာမှဆရာတွေလည်းစုံဝေကုန်ကြီးကြတွေလည်းများမပြောက်ပါဘူးမနိုင်ရဲ့ ဒီကလေးမလေးရသူ့အဖိုးတည်လို့ဝင်စားတာဟုတ်လားဟုတ်တယ်တော့သူ့အဖိုးကခွေးတွေကိုတတ်ခဲ့တော့သူ့အဖိုးမတည်ခင်မှာခွေးလို့ဥပီးတည်ရတာတဲ့ဒီကောင်မလေးကလည်းသူ့အဖိုးဝင်စားတာဆိုတော့ဝင်နာကန်နာပေါ့တော့ဆေးရုံဆေးကန်ဆရာဝန်နေတဲ့ကုလည်းမပြောက်ဘူးတဲ့ပါဝင်ကျင်တည်ရင်အရှက်ကွဲမှာဆိုလို့အဲ့ဒီကောင်မလေးငငယ်လေးတည်းကခြံထဲနဲ့အိမ်ထဲရလွယ်လို့အပြင်ကိုတော့ပေးမထွက်ဘူး
ปั้นหนูตามีตรุตนาเสียกองน่ะเว้ยหอดเด้อเจ้าเลยดีกามาเลียวคุยโลอูเด้ยอกาเป่าคู่ไปจินไล่ตาอืมวะมาอเมียเงยมาบ่าติกลีมาเลียวุ่นน่ะกันนาสู่รอคิดมีเสียวอยู่เนี่ยเบลูเว้ยกุกุเป่ามาหมอบอืมถ้าสู้ยเบลูกูมาเป่ามาเลย นี่ลั่นเลยบาเลยสิเปียวซ้ํามาดอเจ้าตังเงินตามีโอเจียละใส่ไม่ช้ําหลุนโลบาเจ้ากูญีจินลุนโลบาโหดูนี่เป็นมาโหรอตะบาสิเนี่ยตูก็อะแท้ล้ําไม่ยันเนี่ยกูล่ะเสียวนนี่ตึกปั่นนี้เนี่ยกูโหลไม่อยากย่อหาได้ดิโหตู้สิยောက်ล่ะลูกตูอ่ะมิตรตะเตียธรรมเนี่ยกูล่ะอดนุญาญๆเป่ากูญาเลยหุล่ะ เอ้าสุโลชินเลยไอ้บ้อรอชื่อเนี่ยเอาเจ้ากูเมียนๆล้นๆว่ะเมียนๆเผียวซ้ํามาตอเจ้ากูญีจินล้นๆว่ะเมียนๆเผียวซ้ํามาตอไอ้บ้อรอชื่อเนี่ยอ่ะอ๋อคลีมาบัวก็อดีตตรงก็คุยดิกูตักขึ้น กูว่ามาไอ้วัวจุ๋ยเปียมีขันษาเนี่ยอ่ะกูไอ้วัวจุ๋ยเนี่ยมันเจ๋งมากเลยอ่ะเนี่ยตะมีคุยซุบป่าวเนี่ยตะวงเจียหรือตีโลชิตะมีรู้ตามเนี่ยอ่ะเสียอย่างมาซุโลซะตะมีไว้ยิงเลยเนี่ย ကိုကြည့်တယ်အိမ်ကနေအိမ်ကိုပြင်မထွက်ဘူးပါတယ်ကုံပြောရပါတယ်တမီးကိုအမေကကြောင်းတော်မထားခဲ့ပါဘူးတမီးဖေရောအဲ့ဒီခွေးစိတ်ပေါက်နေတဲ့ရောကပြောင်းမှာမဟုတ်ဘူးဖေရတမီးခွေးစိတ်ပေါက်နေတာရှက်လို့ဆိုတမီးငင်းငယ်လေးတွေကနောင်မေးမှယူတော့အခုချိန်တွေ แต่มาชื่อรู้สิมันน่ะไม่ตีหรอกบ่ายนี่บ่ตะมี้ไอ้นี่คุ้ยใส่ปอกเตะใส่ตะมี้อ่ะบ่ทิ้งได้ตะมี้เนี่ยตัดหน่าจนโจ้ซาไปทิ้งมาได้บ่ายตะมี้ยกกว่าเดียวคุ้ยนี่อูตันจ้าลงสิตะมี้ใส่ก็บ่รู้มาทิ้งลงเหมียนตะมี้คุ้ยหลุไล่ไปอูมี้ได้บ่ายตะมี้ซ้าลงสิแล้วสะปวยกงเนี่ยทะมิ้นบะกันเนี่ย ตมี้ซ้าลุษิตมี้ซ้าหมวนว่าคุยดิโลแจ้เนี่ยมาฉะบิเล้บัดถอกไปซ้ามาเว้ยตมี้ทมี้ซ้าหวนน่ะเอ้ยลุษิเองเลยดิกระเดนนี่หมั่วยาดิส่องนี่ค้องนี่เนี่ยเอ้ยลุษิเอ้ยลุไม่เปียวคุยดิโลแจ้เนี่ยมาคุยลิซิ้นเอ้ยมาตมี้เอ้ยลุเปียวดาบ่าเนี่ยตมี้ไอ้หลิยอกาวเสียรินเนี่ยอ๋อมาเป่จิอูล่ะไม่กู้จิอูล่ะกูบ่าได้บ่าเอ้ยเสียรินเล่นซ้องนี่
ตมิဖြစ်ကနေပတ်တော်တွေကပုံမြင်လေးတစ်ခုနဲ့တူနေပြီပဲဘယ်လိုပုံဝတ်ထုတ်လိုက်ရပါဟိုရှေ့ခါတော့ကတော်ကြီးမြတ်ပဲကမှာเจ้าတန်ခမ်းတစ်ခုမှာရသေးကြီးတပါးတဲ့တရေသုံးနေတယ်အဲ့ဒီเจ้าတန်ခမ်းကိုခွေးမလေးတစ်ကောင်ကရောက်လာ ခွေးမလေးကလိမ့်လဲလိမ့်ပါတယ်ဒါပေမဲ့တိတ်ဟောင်လောင်းအကြီးတော့เจ้าတန်ခမ်းကိုဘယ်သူမှမလာရကြဘူးလေအဲ့ဒါကြောင့်ရသေးကြီးကခွေးမလေးအသွင်ကနေပြီးအမတန်ချောမောလှပါတယ်မိန်းကလေးတယောက်ဘွားကိုကံပီရအတက်တယ်ပြုပြင်ပြောင်းလဲပြလိုက်တယ်တမီး ခွေးမလေးကိုတနာလို့ငါအကြောင်းတင်ခံမှာကျွေးမွေးလာတာရက်လာအတော်ကြာခဲ့ပြီပဲဒီခွေးမလေးဟောင်လို့ငါအကြောင်းတင်လို့လာမယ့်တကာတကမာတွေတော့စိတ်အနှောက်အယှက်ဖြစ်တော့ပါပဲအဲ့ဒီတော့ ခွေးမလေးကိုငါရဲ့ကံပီရအတက်ပြန်တယ်ခွေးမလေးဘဝကနေပြီးအင်မတန်ချောမှုလှပါရဲ့လူသားမင်းကလေးဘဝပြောင်းထားမှတင်တော်တယ်တပည့်ငါတို့ဒီနေ့ဒီရက် ဒီအချိန်ကစပြီးတော့ခွေးမလေးဘဝကနေပြီးအင်မတန်ချောမှုလှပါတယ်လူသားမင်းကလေးအတွင်းရောက်စီသမီးငါသမီး ဒီနေ့ဒီရက်ဒီအချိန်ကစပြီးတော့ကစ္စနာလို့အမိပေးမယ်မှတ်ထားနော်ကစ္စနာကစ္စနာဆိုတာဘာလဲရင်အပါရဲ့တဲ့ဟောကစ္စနာဆိုတာကရွှေအစင်းနဲ့တူတယ်လို့ဆိုသဘောကိုတင်ပါဗျာတပည့်တော်မှာကစ္စနာအရှင်ဖျားရဲ့ကြောင်းတင်ခံမှာတသက်လုံးအလုပ်ကျွေးပြပါမယ်ဗျာ မကြီးဘယင်မင်းမြတ်တားကောင်းနောက်ကိုလိုက်သွားတာအခုချိန်ကြီးပြန်မရောက်သေးဘူးခင်ဗျာဟုတ်ပါစိုးရင်ကြပါပဲမကြီးကျွန်တော်မျိုးကြီးတို့လိုက်သွားရင်ကောင်းမဲ့ထင်တယ်အရင်မင်းမြတ်ကမလိုက်နဲ့သူလက်တော်နဲ့တားတော်မူခဲ့တယ်လေမကြီးဘယင်မင်းကတော်တန်းမှာကြားနေချင်းသေးနေရဲ့ရဲ့အန်ရဲ့များပါတယ်ခင်ဗျာစိုးရင်ကြပါပဲ တို့လိုက်သွားမှာဖြစ်မယ်။တင့်တော်လာကြောင်းမှာမက်ကြီး။ကဲလက်မလို့သွားကြမယ်။
当然，想那么对了，明年你是骗了，搞嘛嘞？ 白江西路，这都是江宁啊，我要来了吧？这个，这路，多嘞嘛，没来呢，跑那过道路，白的江宁啊，我要来了吧？跑那边么多个，白的江宁啊嘛，其他哪个不白？地多嘞嘛，都看要都慢的呀哈，白的江宁要来家大几把呗。 身边罗来变多些喇叭呗哩，大家嘞，就业奖金啊嘛，苦哪会比我嘞？原来是苦哪吧咯？几时话白的？哦，都米来干啥耶？谁白的？喇叭翁都米耶，爱得要你路，爱会比来吧哦。好个些喇叭呗。
तमिले केसना शें भाई दे ठीठगा का टोरे मा अमेले इन्हें मेसीले लम्मा भी बारु चौंधिंग हंगु यावला रागु ऐरो ठीठगा तोंसामु साबु एपिसीलेरी युगे बाऊंगु हो के भाई दे मनी लम्मा ते दिवो लंतो आप इंसान हूँ मैं ना कितना खाना सामा कम हो इन्हें मा Dilam ni dek tuan ciri mah. Dilu lari mengklesi la. Awak siapa? มองอยู่นี่จริงจุบิปิสุเนี่ยเตียนมาจิตุบลุเส่มานําติเจซุสัสยามรู้บ่มองนี่เอนมาโหลิอ้ายะเตียมาท่าเดดุขข์ยောက်นี่เดตูริโอเตะไล่สั่นเว้พี่ๆลูเว้พี่ๆกุญญะมั้ยเตะบ้ายะตีเนี่ยเตียนมาเสียดะก็อิมตะมามุญญะตั่นเส่มาเลยเตียนมาเนี่ยตลอดเป็นแม่นี่มาเว้เนาะ ไม่เป็นแม่หมองหมองนี่นม่าเลยหอยตอยเมียนๆเลยมาเตี่ยวแท้เนี่ยล่ะเปลี่ยนหนองเปลี่ยนดีเลยหมองยောက်ลาတော့เลยเปลี่ยวเสียงเราก็ไม่หมองนี่เลยหอยอ่ะนม่าอูนี่เมียนๆชิกินสมมั้ยมั้ย นม่าหมองนี่บ่มาโทรท่าเลยหมองนี่อ่ะเลยบ่ได้ลาเปล่านี่มันแหละไม่ติน้ำมาหมองนี่อุบพี่ไปตัวเอาเลยน้ำมาเอาตะแกจิกเกินส่งมาเลยสิบ่ายะเตชิมาลาเปล่าเลย ရှင်မင်းကြီးကိုတော်ထဲမှာရှာဖွေရနှံ့နေပါပြီဖုရားဆိုရမိပါတယ်ဖုရားတကားတော်ကတိုင်းပြီးအုပ်ချုပ်တဲ့ဘုရင်မင်းမြတ်ကိုဟုတ်ပါတယ်ပါတယ်ကျွန်တော်ကတိုင်းပြီးအုပ်ချုပ်တဲ့ဘုရင်မင်းမြတ်ကိုဟုတ်ပါတယ်ပါတယ်ကျွန်တော်ကတိုင်းပြီးအုပ်ချုပ်တဲ့ဘုရင်မင်းမြတ်ကိုတော်ထဲမှာဦးမတ်ကြီးရဲမတ်ကြီးနဲ့တောသားထွက်လာရင်သူစုကွဲသွားလို့ ဘိုင်ဒီရဲ့ကြောင်းငယ်ကိုယောက်လာတာပါကျွန်တော်ကဘီမင်းမြတ်ဆိုတာကိုဘိုင်ဒီလိုအမှန်တိုင်းမပြောမိတဲ့အတွက်ခွင့်လွတ်ပါလို့ပြောချင်ပါတယ်ခွင့်လွတ်ပါတယ်အရှင်မင်းကြီးဘယင်တို့မိဒီမှာပရိယေကျွေရာဤဆိုတာကျွန်တော်သိပြီးသားပါလေဘိုင်ဒီဦးမတ်ကြီးရဲမတ်ကြီးနဲ့ပြန်တွေ့ပြီဆိုတော့ကျွန်တော်ကိုရှင်းနှန်းတော့ပြန်ဝင်ပြပါ ကောင်းပါပြီမင်းကြီးကောင်းပါပြီ ဘိုင်ဒီ
ကျွန်တော်ခွင့်မှန်စရာတခုရှိပါတယ်။ဘာများတော့မင်းကြီးဖိုင်ဒီရဲ့တမီကစ္စနာကိုကျွန်တော်ချစ်ခင်ဆုံးမမြန်နိုးမိတဲ့အတွက်မိဖုရားမြတ်ဖို့အတွက်ရွှေနန်းတော်ခေါ်တော်ဝင်ပြုပါမဖြစ်နိုင်ပါဘူးမင်းကြီးမဖြစ်နိုင်ပါဘူးဘာများဖြစ်လို့လဲပိုက်သည်ကျုပ်သမီးလေးရတော်တဲ့တောင်ထဲမှာကြီးပြင်းလာတဲ့အရင်ဆိုင်လေးပါရွှေနန်းတော်ကြီးမှာသူဘယ်လိုမှနေတတ်ထိုင်တတ်မှာမဟုတ်ပါဘူးအဲ့တော့ဘာမှမဟုတ်ဘူးနဲ့ပိုက်သည်ရွှေနန်းတော်မှာအပြူတော်လေးမောင်မမိတ်တန်ကြီးကကိစ္စနာကိုနေတဲ့ထိုင်တော့တင်ပြပါလေမျိုးရိုးဗီဇဆိုတာပြင်လို့ခက်ခဲတယ်မင်းကြီးပြင်လို့ခက်ခဲတယ်ဘယ်လိုမျိုးရိုးဗီဇဖြစ်ပါစီကျွန်တော်ရအောင်ပြင်မှမယ်ပါသည်သူဘီကိစ္စနာရှင်းပါရဲ့တဲ့ငါသမီးရောဘယင်မင်းမြတ်ကိုစုံမမြတ်လို့မှုရှိပါရဲ့ဘာရဲ့တည့်ရဲ့ဆန္ဒသမီးရဲ့ဆန္ဒပါပဲ။ငါသမီးလေးကိစ္စနာကိုခွေမာလီဘဝကနေပြီးလူယောင်ဖန်ဆင်းထားတာလို့အမှန်အတိုင်းပြောလိုက်ရင်ဖြင့်ဒီဘရင်အမျက်တော်ရှာပြီးငါမင်းပြစ်မင်းတန်သင့်လိုက်မယ်။အဲဘယင်ဆိုတော့လေဘယ်လိုမှတားလို့စီလို့ရနိုင်မှာမဟုတ်ပါဘူးလေ။ကောင်းပါပြီ။မင်းကြီးကကျုပ်ရဲ့သမီးကိုဒီလောက်ဆုံးမမျက်နှူးတော်မူပါရင်ရွှေနန်းတော်ကြီးကိုခေါ်ခွင့်ပြုပါလေဗျာ။ဝမ်းမြောက်မိကြောင်ပါဘိုင်းတီ판세다래쿠이마레오리베인이가거다러바레삽혀디래어베인미인먀가디맹글리고쳇먀누로미비야먀래도미비야핏떠러고드미예에미비야소라띠데타이메아상양니네난너이제과예이루루칸가나나이니야리다비메투예무라쿠이색가로마뻬후꽌호난너리가쿠이우니သူလိုက်ဦးတယ်ပြီးတော့အစာစားရင်လည်းခွေးစားသလိုပဲအိပ်ရင်လည်းခွေးအိပ်သလိုပဲမစင်စွရင်လည်းခွေးတွေမစင်စွတော့ဘူးအဲဒါတွေမကဘူးကွယ်နန်းတော်တွေကမူချင်မရတဲ့ဖဏတ်တွေကိုလည်းသူချီချီတော့ခဏတည်းပျောက်တော့ဘယင်မင်းမြတ်ကအဲ့ဒီခြီသွားတဲ့ခဏတည်းခြီတဲ့ခွေးကိုမစင်စုံတဲ့ခွေးမိအောင်ဖမ်းဆိုပြီးအမိတ်ထုတ်လိုက်ရတယ်တမွေနန်းတော်ရရတတော်တောင်းညာလာဟုတ်ပါဘူးဒီနန်းတော်ရခွေးတွေ့တယ်နေပါမစင်စော့ဖနက်တွေလည်းကိုက်ချီညညကြဒီခွေဥလိုက်တာအဲ့ကောင်းရင်တော့မေးရပါဘူးညခက်တာကဒီခွေးလေခွေးလေးကိုရှာမတွေ့တာပဲဒီခွေးတော့ဘယ်ကြီးနဲ့စိတ်ညစ်နေပြီဗျာကျုပ်လည်းတိုက်ပွဲဖို့များတော့စင်တယ်တခိုးဓမြရန်ဘယ်မှာရှိလဲကျုပ်တအစ်ပြောတယ်ခွေးကြောင်မစားဘူးသူတို့စစ်တယ်တမူကြီးဒီခွေးကိုမင်းမဆရာမဖြစ်မယ်နော်တော်ကြဘယင်ကျုပ်တို့ကိုအမျက်တော်ရှာနေဦးမယ်ဗျကျုပ်ရဲ့ရဲမဲ့စစ်တယ်ဒီခွေးကိုမတွေ့တရအောင်ရှာဖို့အမိတ်ထုတ်လာတာအခုအချိန်ထိမတွေ့ပါဘူးဗျာတမူကြီးတွေ့လို့ရတော့လက်စားတုံးပြီဗျာ
သမီးလေးကင်စနာကိုဘယင်ကကောက်တော်မူပြီးရွှေနန်းတော်ခေါ်သွားတာအတော်ကြာပြီပဲအစင်မပြေလာမသိဘူးခွေးစိတ်ပေါက်ပြီးခွေးစားတီးဘောသွားရင်တော့အလုံးအရှက်ကြီးကွဲကုန်တော့မှာပဲဘယင်ဆိုတော့လေ มาขอตั๋วบาเนี่ยลูกตามิลูกก็ไม่อยากคุยสึกปอกไปคุยซาติอยู่บ่อยเวลุพี่ชี้มาบ่มะเลยอันที่ยีหูปอบอลีตุยทาลูกတော့ไม่อยากไม่อยากတော့ဘူး ตอนนี้ตะนี่เลยกว่าก้าวๆเอี้ยอ๋อดีคว้ยแล้วส่องเลยอ่ะเดี๋ยวกูนี่คว้ยนี่น่ะลาพี่น้าหนอเดมาลาก้าวหน้านี่เลยพี่ห้อป่ะตวยดอกเฮ้ยแย่แม่ดิบาดิสก้าเมียนะนานนี่เนาะคู้เนี่ยจองเปล่านะมาพี่ยายอะเต็นโนตาวินอะเต็นโนเจียงหรอก นั่นหนอเด้อโหวินเนี่ยคุยโหอะตินโนไม่อยากพังห้ามีบะเปียตั้วหนูเลยเต็กซะอะตินโหลเย่แม่เตียวกะงาโหลมีบะยาโหต้าเด้อโหลต้ามามาเด้อมีบะยาอีจนเอาမျိုးเบี้ยเมี้ยเมี้ยจีอ่ะดิเนี่ยนี่ดูน่ะพะไม่ชอบโหมาด้าโหลวะงาเบี้ยเจียนอ่ะรอมีบะยาบะงาต้อแม่แล้นโหต้าเด้อโหลยาสะแลนตื่นเลยเมน เย่แม่งาดีเนี่ยเอาตั้วล่ะบ่ตู้มาไม่ติสิเนี่ยบ่ตู้บ่มาแล้วอะตินเปลี่ยนมาเปียวเนี่ยเนาะตู้บ่มาเปียวบ่
ကျွန်တော်ကလည်းခိတ်ထုတ်တော့အဲတောင်းရှိတယ်လူကြီးမရတယ်အမိဖနာကိုကဲအဲ့ဒီတရားခံကိုမိတော့ဘသူမှမဟုတ်ဘူးသူရဲ့မိဖုရားဖြစ်နေတယ်အဲ့ဒါနဲ့ဘယ်မင်းမြတ်ကအမျက်တော်ရှာပြီးနှင်ထုတ်လိုက်အဲရတဲ့ကြီးလည်းဘယ်မင်းမြတ်ကိုတောင်းပါပြီအဲ့ဒီမင်းကြီးချောင်းတော်ပြန်ခေါ်ပြီးတော့သူ့ရဲ့မူလဘဝဖြစ်တဲ့ ခွေးမလေးအတွင်ပြန်ပြီးတော့ခုပြောင်းပေးလိုက်တဲ့ပွဲတွေခွေးမလေးအနာစရာပဲနော်ဗျာဗျာသမီးအခုလိုခွေးစိတ်ပါပြီခံစားနေရတဲ့ဝေဒနာတွေပြောင်းသမီးဘာလို့တင်လဲဟွန်းဒီလိုလုပ်သမီးသမီးဖျားရှိခိုးရမယ်ပရိစိတ်ရမယ်တရားထိုင်ရမယ် ပြီးတော့ခွေးတွေကိုအလှူတန်းလုပ်ပြီးမျှပေးရမယ်ခွေးတွေကိုဘယ်လိုတန်းလုပ်ရမလဲဘယ်လိုလုပ်ရမလဲဟင်ပါအော်ခွေးဆိုတာကတင်းလာတာတင်းလာပတ်တိုင်းမှာသမီးခွေးတွေကိုအစာကျွေးပြီးအမျှတန်းတာဝေလိုက်ပါသမီးကခံစားနေရတဲ့ခွေးစိတ်ပေါက်နေတဲ့ယောဂါဝိညာဉ်တစ်ပြေးပြေးပျောက်ကင်းသွားပါလိမ့်မယ်ကျေးဇူးတင်လိုက်တာအဖရဲ့ အဘမှာတဲ့အတိုင်းလေသမီးတင်းနေလာနေရောက်တိုင်းခွေးတွေကိုအစာကျွေးပြီးခွေးတွေကိုအမြတ်တမ်းပေးဝေပါမယ်သာဓုသာဓုသာဓုလေးပါလေဝတ်ကျွေးအမြတ်ဆုံးဆုံးချက်ပါ ရှင်ဗျာတပည့်တော်ဒီအတိတ်ကခွေးတရဝါတွေကိုတတ်ခဲ့တော့အာကုတ္တဝွေကြွေးကြောင်းယခုဘဝတွင်ခွေးစိတ်ပေါက်သောဝေဒနာကိုခံစားနေရပါလေဗျာဤနေ့ဤချိန်မှစ၍ခွေးတရဝါများကိုမေတ္တာပို့ဒါနပြုအမြတ်တမ်းဝေပြီးကုသိုလ်ကောင်းမှုပြုလုပ်ပါမယ်ဗျာ ဤသို့ပြုသောကောင်းမှုကုသိုလ်ကြောင့်တပည့်တော်တွင်ခံစားနေရသောခွေးစိတ်ပေါက်သောဝေဒနာအမြန်ဆုံးပျောက်ကင်းရပါလိမ့်မည်။